အားလုံးပဲမင်္ဂလာပါ MMO Myanmar မှာပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့ Coinbase ကနေ Binance account ထဲကို Bitcoin ဘယ်လိုလွှဲရမလဲဆိုတာပြောပြပေးမှာဖြစ်ပါတယ်ပထမဦးဆုံး Coinbase application ထဲမှာကိုယ့်ရဲ့ account ကို sign in ဝင်ထားပေးရပါမယ်ဒီ Coinbase Wallet ထဲမှာကိုဘယ်လောက်ပိုင်ဆိုင်လဲဆိုတာသိရဖို့အတွက် portfolio တွေကိုဝင်ကြည့်ပေးပါဒီ account မှာတော့ US $6 ကျော်ရှိပါတယ်ဒီ total $6.36 မှာဘယ် cryptocurrency ကဘယ်လောက်ဒေါ်လာပိုင်ဆိုင်လဲဆိုတာကိုတော့အောက်မှာကြည့်လို့ရပါတယ်ဒီမှာတော့$6.36လုံးက Bitcoin အနေနဲ့ပဲပိုင်ဆိုင်ပါတယ်ကိုယ့်ရဲ့ပိုင်ဆိုင်မှုပမာဏကိုသိသွားပြီဆိုရင်ငွေလွှဲဖို့အတွက်အလဲကောင်က reverse များလေးကိုနှိပ်ပေးပါပြီးရင်ကိုယ့်ဘက်ကပို့မှာဖြစ်တဲ့အတွက်စန့်ကိုရွေးပေးပါဒီနေရာမှာကျွန်တော်က Bitcoin ပို့ချင်တာမို့လို့ Bitcoin ကိုရွေးပါမယ်တကယ်လို့ကိုကတခြား cryptocurrency ပို့ချင်တာဆိုရင်တခြား cryptocurrency ရွေးလို့ရပါတယ် Okay ဒါဆိုရင်ဒီနေရာမှာတော့ကိုပို့ချင်တဲ့ပမာဏကိုရိုက်ထည့်ပေးရပါမယ်ကိုမှရှိသမျှအကုန်ပို့မှာဆိုရင်တော့ဘယ်ဘက်က maximum ခလို့လေးကိုနှိပ်ပေးပါအကုန်မပို့ဘူးဆိုရင်တော့ဒေါ်လာအနေနဲ့ပဲဖြစ်ဖြစ် Bitcoin အနေနဲ့ပဲဖြစ်ဖြစ်ညာဘက်ကမြားလေးကိုနှိပ်ပြီးတော့ရွေးချယ်ပို့လို့ရပါတယ်ဒီမှာတခုသိရမှာကBitcoin အနေနဲ့ Coinbase ကနေ Binance account နဲ့ကိုငွေလွှဲတော့မယ်ဆိုရင်အနည်းဆုံး 0.0001 BTC ငွေလွှဲပေးရပါမယ်လက်ရှိပေါက်ဈေးနဲ့ဆိုရင်တော့$4.73ဖြစ်ပါတယ်အဲ့ဒီဒေါ်လာထက်နည်းပြီးတော့ငွေလွှဲလို့မရပါဘူးလွှဲက network fee လည်းရှိနေတော့ကိုစီမှာအနည်းဆုံး$5လောက်ရှိမှ Binance ထဲငွေလွှဲတင်ပါတယ်ကျွန်တော်အခု$5လွှဲပြမှာမို့လို့$ကိုရိုက်ပြီးတော့ continuous ကိုနှိပ်လိုက်ပါမယ်ဒါဆိုရင်အပေါ်က2အကွက်မှာကျွန်တော်တို့က Binance account ထဲက Bitcoin address ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့ဒါကြောင့် Binance application နဲ့တွားလိုက်ပါမယ် Binance application ထဲမှာကိုယ့်ရဲ့ account ကိုတော့ sign in ဝင်ထားပေးဖို့လိုပါတယ် sign in ဝင်ထားပြီးပြီဆိုရင်တော့ကိုယ့်ရဲ့ပတ်စံအိတ်ထဲကိုတွားကြည့်လိုက်ပါကိုယ့် account မှာပိုင်ဆိုင်မှုရှိတယ်ဆိုရင်အခုလိုပြနေမှာဖြစ်ပြီးတော့ Bitcoin address ယူဖို့အတွက် deposit ကိုနှိပ်ပေးပါကို့မှာပိုင်ဆိုင်မှုမရှိဘူးဆိုရင်တော့ဒီနေရာက deposit ကိုနှိပ်ပေးပါဒါဆိုရင်အပေါ်မှာ Fiat နဲ့ Crypto ဆိုပြီးနှစ်မျိုးရှိပါတယ်ကျွန်တော်တို့က Crypto ကိုနှိပ်ပြီးတော့ Bitcoin ကိုရွေးပေးရမှာဖြစ်ပါတယ်အပေါ်အောက်ဆွဲရှာမှာပြင်းနေဆိုရင်အပေါ်က search bar မှာ Bitcoin ဆိုပြီးရိုက်ရှာလို့ရပါတယ်ဒီ Bitcoin BTC ကိုရွေးလိုက်တာနဲ့အခုလို Bitcoin address ကျလာမှာဖြစ်ပါတယ်ဒီပုံမှာပြထားတာကတော့ network တွေပါဒီ network တွေကိုကိုစိတ်ကြရွေးချယ်ပြီးပို့လို့ရပါတယ်ဒီ network တွေကိုဥပမာပေးရမယ်ဆိုရင်ကျွန်တော်တို့ဒီဘက် KBZ ဘဏ်ကနေဟိုဘက် KBZ ဘဏ်ကိုငွေလွှဲဖို့အတွက် mobile banking နဲ့လွှဲမှာလား KBZ Pay နဲ့လွှဲမှာလားဒါမှမဟုတ်ဘဏ်ကနေမှတ်ပုံတင်နဲ့လွှဲမှာလားအဲ့လိုနည်းတွေနဲ့ရွေးပြီးလွှဲလို့ရသလို fee ကလည်းသူ့လိုက်နဲ့ကွာသွားမှာဖြစ်ပါတယ်Coinbase ကနေ Binance account နဲ့ Bitcoin လွှဲတော့မယ်ဆိုရင်တော့ဒီထိပ်ဆုံးက BTC network ကအကောင်းဆုံးပါအဲ့ဒီ network အောက်ကဒီ address ကို copy ကူးပြီးတော့ခုနက Coinbase ရဲ့ toolbox မှာတွားထည့်လိုက်ပါ address ကို copy paste လုပ်ပြီးတော့ပြီဆိုရင်တော့အောက်က note နေရာမှာရေးလဲရသလိုမရေးလဲရပါတယ်ပြီးရင် preview set နှိပ်ပေးပါ Coinbase account အချင်းချင်းငွေလွှဲတဲ့အခါ fee ကြီးမပေးရပေမဲ့အခုလို Coinbase ကနေ Binance ကိုငွေလွှဲတဲ့အခါမှာတော့ fee ကြီးပေါ်လာပါပြီကျွန်တော်တို့$5လွှဲပေမဲ့ total ကျမှာကတော့ $5.1 ဖြစ်ပါတယ်fee ကြီးလည်းအဆင်ပြေတယ်လွှဲမှသေးကြတယ်ဆိုရင်တော့အောက်က set now ကိုနှိပ်လိုက်ပါဒါဆိုရင်အပေါ်မှာ successfully send ပေါ်ပြီးတော့အောက်မှာတော့ဒီ transaction အတွက်မိနစ်30အချိန်ပေးရမယ်လို့ပေါ်လာပါလိမ့်မယ်မိနစ်30တော့မကြာပါဘူး15မိနစ်အတွင်း Binance account ထဲကိုဝင်လာပါတယ် Binance ပတ်စံအိတ်ထဲမှာလည်းမူလ$ကျော်ကနေအခုဆိုရင်$6ကျော်ဖြစ်သွားပါပြီအခုလို Binance ထဲလည်းငွေဝင်သွားပြီမို့လို့ဒီဗီဒီယိုလေးကိုဒီမှာပဲရန်နာချင်ပါတယ်နောက်ထပ်ဗီဒီယိုတစ်တွေမှာလည်း Binance မှာ KBZ Pay, Wave Pay တို့ချိန်နေအပြင် Binance ကနေဘယ်လိုငွေထုတ်ကမလဲဆိုတာကိုပါပြောပြပေးသွားအောင်ပါမို့ကျွန်တော်တို့ရဲ့ MMO Myanmar channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့အောင်နော်ဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်